Shangong Takado ne, England and Yamashi, University of Manchester Rogo, Mapa Takado, Pietitan Mapitello, Pinai Winchitana, Assembly Pina Uzitana Matiavare, Akulo, Mapa Takado, Pietitan Yetra, Pretaining, Lenham Yuma, Sanawaila Nasayanigane, Nasanayan Tipulo Kere, Nangamontayata Nanganga, Pinai Winchirene, Kozalerita Yokejare, Kabab Pinai Suniwe, Education Warfare and 2014o, Nemananga Pinai Winchitana, ကျတာပြည်တော်စုဝင်ကြီးဒေါက်တာမျိုးမြင့်ဦးဆောင်တဲ့ကိုယ်စားလှယ်ဖွဲ့တယောက်ခဲကယူနီဗာစီတီအော့မန်ချက်စတာကတာဝန်ရှိသူတွေနဲ့တရားတွေ့ဆုံဆွေးနွေးကြတာဖြစ်ပါတယ်။မိဘတက္ကသိုလ်တွေဖြစ်တည်ထောင်မိပါကနှစ်နိုင်ငံတက္ကသိုလ်တွေပညာရေးဆိုင်ရာပူးပေါင်းဆောင်ရွက်မှုတွေဖြင့်ဆရာဆရာမများကျောင်းသားကျောင်းသူများအပြန်အလှန်ပညာသွားရောက်သင်ကြားခွင့်သင်ယူခွင့်တွေပါဝင်မှာဖြစ်ကအကောင့်ထဲ